lan bo twet san na pya de chein ma raw a chano ru ma phan ma ne chano ru a da ga man tia twet ba chano ru a long ye de bo de taung taung pan pan ne di long chong ye ta phwe lo pyo de ha de yo chano ru a lou ya la chano ru ma phan ma ne di klei le u ma phan ma ne bya ma pye pa ne bya taung pan khe ya la a di chein ma ba ma let the ma ma shi da ba me ba ma let the ma ma shi yo te ye de kaung twet khe so yo ma bo bo wi che sain kho de de da a long ta nai kan long ti a khu chano ru te ye de phwa la bi tai ye de a khu တည်ရဲတဲ့ကောင်ထွက်ခဲ့ကျွန်တော်ကတော့မင်းတို့တည်ရဲတဲ့ကောင်ထွက်ခဲ့မင်းတို့ဖက်ကနေပြီးတော့တည်စီရမယ်နော်ထွက်ခဲ့လို့ပဲပြောတာမဟုတ်ဘူးနော်တည်လဲတည်စီရမယ်အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့တည်ရဲတဲ့ကောင်ထွက်ခဲ့လို့စိန်ခေါ်ခဲ့တဲ့စစ်ကောင်စီလက်အောက်ခံတပ်တွေဟာကြီးလန့်စာစာနေရတဲ့အဆင်ဖြစ်သွားပြီးစိတ်တက်ရေးရမှာလဲအနေဆုံးအဆင်ရောက်သွားပြီလို့ KNDF ခေါင်းဆောင်ကိုမာဝီကသတင်းစကားပါလိုက်ပါပြီကိုမာဝီကယမန်နေ့ကကျင်းပခဲ့တဲ့ပြည်သူ့တို့အောင်စကားဆိုသည့်စကားဝိုင်းတွေ့ဆုံဆွေးနွေးပွဲမှာဦးယခုလိုပြောဆိုခဲ့ပြီးစစ်ကောင်စီတပ်မိသားစုတွေအနေနဲ့လည်းပြည်သူ့ကာကွယ်ရေးတပ်မတော်တွေဟာစစ်တပ်ကဲ့သို့အောက်တန်းကျလုပ်ရဲမလုပ်သည့်အတွက်ပြည်သူ့ကာကွယ်ရေးတပ်တွေကိုမကြောက်ကြဘူးပါယခုလိုမှာကြားပြောသွားပါတယ်ဟုတ်ကဲ့ပါခင်ဗျကျွန်တော်တို့ဒီမှာရှိနေတဲ့တမနာကြီးကျွန်တော်တို့ဝင်ကြီးချုပ်ကျွန်တော်တို့သက်ဆိုင်ရာဝန်ကြီးဌာနတည်တည်မှာရှိတဲ့ကျွန်တော်တို့ရဲ့နိုင်ကောင်းဆောင်အားလုံးဟိုလေးပြပါတယ်အကျွန်တော်ကတော့ဒီနေ့အတွက်ကတော့ဟိုလူထုကိုပေးရမယ့်အောင်စကားဆိုတော့ကျွန်တော်အများကြီးရှိတာပေါ့လေနော်ဒီတဲ့ကနေတော့ကျွန်တော်၃ခုလောက်ကိုအတွေ့အကြုံနေကျွန်တော်တို့ဒီမှာကြုံတွေ့နေရတဲ့မြေပြင်ခြေနေတွေနဲ့ကျွန်တော်တို့ပြောပြချင်ပါတယ်နံပါတ်၁ကတော့ပြည်သူလူထုကိုတိပေးလို့တဲ့ကျွန်တော်တို့အောင်မြင်နေပြီဆိုတော့တက်တည်ခုပါလဲဆိုတော့အချမ်းဖက်စစ်ကောင်စီကသူ့ရဲ့ moral အရန်ကြနေပြီဆိုတာကိုကျွန်တော်တို့သွားတွေ့ရတယ်ဒီစိတ်တက်ပိုင်းဆိုင်ရာဒီစိတ်အခြေခံတဲ့အရာတွေအားလုံးပေါ့လေနော်စိတ်ကိုမူတည်ပြီးတော့မှကြင့်ကြံရတဲ့ဟာတွေအားလုံးကကြတယ်ဒါတော့ဒီလက်ယုံရည်မှလည်းကြတယ်သူတို့ဒီနှလုံးရည်မှလည်းကြတယ်စစ်သားတယောက်ဟာစစ်သားတယောက်လိုမျိုးမပြုတ်ကျင့်နိုင်တော့ဘူးအော်သူတို့တက်တီးတယ်သူတို့ရဲ့ကျွန်တော်တွေးခွန်အိုင်စွမ်းနေဒါတွေအားလုံးကျန်ဖက်ကောင်စီမှာဘာမှမပြတော့ဘူးမှတ်ရတော့သူတို့လုပ်နေတဲ့လောက်ရက်တွေသူတို့ကျူးလွန်နေတဲ့ပြောနေတဲ့ဟာတွေအားလုံးဒီတကယ်ကိုဟိုဒီတက်မတော်ဆိုတဲ့ဂုံပုတ်ကြီးတစ်ခုရဲ့အောက်ကနေပြီးတော့မှအန်ဝင်ခွင်ကြွပြောနေလုပ်နေတဲ့ဟာမျိုးကိုမဟုတ်တော့ဘူးဆိုတဲ့ဟာကြီးကဒါကျွန်တော်တို့လက်တွေ့မြေပြင်မှာအဖြစ်တည်နေတာတွေရှိနေတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့စစ်တိုက်ချင်လားလို့သူတို့ရဲဘော်တွေသူတို့ရဲစစ်သားတွေကိုမေးကြည့်လို့ရှိရင်လည်းမတိုက်ချင်ဘူးအတင်းစွတ်တင်တက်ခိုင်းလို့မတက်မနေရအလောက်ခိုင်းလို့အနောက်ကနေစွတ်တင်မလုံမနေရမလို့ဒါလည်းလုံနေရတယ်ဆိုတဲ့ဟာတွေကိုလည်းကျွန်တော်တို့အများကြီးတွေ့ရတယ်အဲ့လိုပဲရှေ့တန်းမှာကျွန်တော်တို့တိုက်တဲ့ချိန်ကြလို့ရှိရင်လည်းတနတ်မိုးပေါ်ထောင်ပြီးတော့မှပြစ်နေတဲ့ဟာတွေကပို့ပြီးတော့များနေတယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့တွေ့ရတယ်တခါတလေကျွန်တော်တို့ရဲဘော်ကကျွန်တော်တို့တွေကသူတို့ရဲ့စစ်သားတွေအချမ်းဖက်စစ်ကောင်စီရဲ့ဘက်တော်သားတွေရဲ့ပြစ်နေတဲ့နေရာနားကိုတနက်နေ့ဝင်ထောက်ပြီးတဲ့အထိသူဒီရန်သူကဘယ်မှာရောက်နေပြီလဲဆိုတာတော့မသိဘဲနဲ့ခေါင်းအောက်ဆိုက်ပြီးတော့မှတနက်မိုးပေါ်ထောင်ပြစ်နေတဲ့အခြေအနေတွေရှိနေတဲ့ဟာကိုလည်းကျွန်တော်တို့တွေ့ရတယ်အဲ့လိုပဲကျွန်တော်တို့အဲ့ဒီအခြေအနေမှာအရှင်ဖန်စီရမိတဲ့အခြေအနေတွေလည်းကျွန်တော်တို့ဟိုလောက်ခဲ့တာတွေရှိတယ်ဆိုတော့ဒီလိုအခြေအနေမျိုးမှာစိတ်တက်ပိုင်းဆိုင်ရာရကြနေတဲ့စစ်ကောင်စီဒီရှုံးနေတယ်ဆိုတဲ့ဟာကြီးကိုကျွန်တော်တို့တွေ့ရတယ်။အဲ့လိုပဲကျွန်တော်တို့ဒီစစ်တိုက်တဲ့ချိန်မှာကျွန်တော်တို့နားလေတလို့ကျွန်တော်တို့ရဲ့စီနီယာတွေကျွန်တော်တို့တင်ပြထားတာလျောက်ဆိုစစ်ကကျွန်တော်ကစိတ်နဲ့တိုက်တယ်လို့ကျွန်တော်တို့ကယုံကြည်တယ်။ကျွန်တော်ပစ္စည်းနဲ့မတိုက်ဘူးကျွန်တော်တို့ကစိတ်နဲ့တိုက်တာကျွန်တော်တို့စိတ်ခံမာမှုတံမာမှုဘလောက်ရှိတယ်စစ်ကောင်စီဖက်ကစိတ်ခံမှမှုတမ်းမှမှုဘလောက်ရှိတယ်ဆိုတာပြန်ကြရတဲ့ပြန်ပွဲဖြစ်တယ်လို့ကျွန်တော်တို့ကယုံကြည်ပစ္စည်းနဲ့တက်ကြေးဆိုလို့ရှိရင်တော့တို့ကများတော့ဗောကျွန်တော်တို့မှဘာမှမရှိဘူးဒါပေမဲ့ကျွန်တော်တို့နိုင်အောင်တိုက်တယ်ကျွန်တော်တို့စိတ်တက်ကိုအမြင့်အမားဆုံးထားပြီးတော့မှကျွန်တော်တို့တိုက်တယ်ဒီစကဝိုင်းလေးမှာဆက်ဆချင်းမှာဦးလေးပေါ်ပြောခဲ့တဲ့ဟာရှိတယ်အောင်စိတ်နဲ့တိုက်တယ်ကျွန်တော်တို့ကတိုက်ပွဲတစ်ခုမှာကျွန်တော်တို့ရဲဘော်တွေကိုကျွန်တော်တို့တနက်ချီစံပေးနိုင်တာတယောက်ကို150အထက်မပိုးဒါပေမဲ့စခန်းကြီးတွေတက်ရင်စခန်းကြီးတွေမှာသူရဲ့ကြည်စံတိန်းနဲ့တန်းနဲ့ချီရှိတဲ့နေရာကြီးတွေကိုကျွန်တော်တို့ဝင်တိုက်တဲ့အချိန်မှာကျွန်တော်တို့နိုင်တာပဲကျွန်တော်တို့အောင်တာပဲအဲ့ဒါတွေအားလုံးဒီကျွန်တော်တို့ရဲ့ moral ကိုကျွန်တော်တို့အမြင့်ဆုံးမှာထားတယ်အဲ့တော့စစ်ကောင်စီရဲ့ moral ဒီအနေဆုံးမှာရောက်နေပြီ
မော်ရယ်နဲ့ပတ်သက်ပြီးတော့ဆက်ဆက်တဲ့ကျွန်တော်တို့ဒီလောက်ကံပြောဆိုဆောင်ရွက်တဲ့ဟာတွေအားလုံးဒီလဲကျွန်တော်တို့ကြည့်မယ်ဆိုရင်စစ်တပ်ဖက်နဲ့စစ်တပ်ရဲ့အပေါင်းပါအားလုံးရဲ့ပြောဆိုဆောင်ရွက်မှုတွေဒီအဆင့်တန်းအနှိမ့်ဆုံးမှာရှိနေတယ်ဆိုတဲ့ဟာကြီးကိုကျွန်တော်တို့တွေ့ရပါတယ်ဒါနံပါတ်1ပါနံပါတ်2ကတော့နောက်စကလုံးတစ်ခုကျွန်တော်အားမက်ဆေ့ပေးချင်အခုလက်ရှိချိန်နေမှာကြီးလန်းစွာစားနေရတာဘယ်ကောင်နေလဲဆိုတာကျွန်တော်ကအဲ့ဒါကိုမြင်အောင်ကြည့်ခိုင်းစေချင်ကျွန်တော်တို့မဟုတ်တော့ကြီးလန်းစွာစားနေရတာကျွန်တော်တို့ကဆက်ဆတ်ချင်းလမ်းပေါ်ထွက်ဆန္ဒပြတဲ့အချိန်မှာတော့ကျွန်တော်တို့အမှန်ဖမ်းပါနဲ့ကျွန်တော်တို့ကဒါကအမှန်တရားတွေ့ပါကျွန်တော်တို့အားလုံးရဲ့တဘောတောင်းတောင်းပန်ပန်နဲ့ဒီလုံချုံရေးတပ်ဖွဲ့လို့ပြောတဲ့ဟာတွေကိုကျွန်တော်တို့ကလောက်ရတာကျွန်တော်တို့အမှန်ဖမ်းပါနဲ့ဒီကလေးလေးကိုအမှန်ဖမ်းပါနဲ့ဗျာမပြစ်ပါနဲ့ဗျာတောင်းပန်ခဲ့ရတာအဲ့ဒီချိန်မှာဘာမှလက်ထဲမှာမရှိဘူးဒါပေမဲ့ဘာမှလက်ထဲမှာမရှိတော့တရေတဲ့ကောင်ထွက်ခဲ့ဆိုပြီးတော့မှဘူဝီချိတ်စိန်ခေါ်သေးတယ်ဒါအားလုံးတနိုင်ငံလုံးတိအခုကျွန်တော်တို့တရေတဲ့ထွက်လာပြီတိုက်ရဲတယ်အခုတရေတဲ့ကောင်ထွက်ခဲ့ကျွန်တော်ကတော့မင်းတို့တရေတဲ့ကောင်ထွက်ခဲ့မင်းတို့ဖက်ကနေပြီးတော့တေးစီရမယ်နော်ထွက်ခဲ့လို့ပဲပြောတာမဟုတ်ဘူးနော်တေးလဲတေးစီရမယ်အဲ့တော့နောက်ခုမြေပြင်မှာတနိုင်ငံလုံးမှာကျွန်တော်တို့ကိုစစ်ကောင်စီကလာတိုက်နေတာမဟုတ်တော့ဘူးကျွန်တော်တို့ကသူတို့ကိုတွားပြီးတိုက်နေတာဖြစ်တယ်သူတို့ရဲ့တပ်ရင်းစခန်းတွေကိုကျွန်တော်တို့ကတိုက်နေတာဖြစ်တယ်သူတို့ရှိတဲ့နေရာကိုစစ်ကြောင်းထိုးဝင်ပြီးတော့ကျွန်တော်တို့ကပစ်ခတ်တိုက်ခိုက်နေတာတွေဖြစ်တယ်အရင်တော့လို့ကျွန်တော်တို့တွေဟိုနားတွားဒီနားတွားစစ်ကောင်စီတဲ့ဟိုဂိတ်နဲ့တွေ့မလားเนาะဟိုဘာကောင်မမ်းသိဘာယာဒူးမမ်းသိတဲ့ကောင်ဆရာဆရာခေါ်ရတာမျိုးเนาะတော့ဆရာမလို့ပါနဲ့ကျွန်တော်တို့ကဒီနားလေးသွားချင်းလို့ပါဈေးလေးဝယ်ချင်းလို့ဆွဲဟာမျိုးတွေနဲ့စိုးရင်ကြောင်းချမှုကပြည်သူလူထုကခံရတာအခုကအဲ့ဒီကောင်တွေခံရမှာခံနေရတာကဒီတန်ဖက်စစ်ကောင်စီတပ်ဖွဲ့တွေကခံနေရသူနဲ့ပတ်သက်တဲ့မိသားစုဝင်တွေသူနဲ့ပတ်သက်တဲ့ဂျိုးစီပွားတွေလုပ်နေတဲ့သူတွေအားလုံးကကြီးလန်းစာစားစားကြီးလန်းစာစားနေရတာကသူတို့ဖြစ်သွားတယ်ဒီဟာဒီကျွန်တော်တို့ရဲ့အောင်ပွဲဖြစ်တယ်ကျွန်တော်တို့ရဲ့ကျိုးစားအာထုံမှုတွေထဲကနေပြီးတော့မှဖြစ်ပေါ်လာတဲ့အတီးပွင့်မှဖြစ်တယ်။ဒါနံပါတ်1တည်င်းစကားဖြစ်ပါတယ်။နံပါတ်3တည်င်းစကားတော့ပါလဲဆိုတော့ကျွန်တော်ကအင်္ဂလိပ်စကားလုံးတစ်ခုကျွန်တော်သုံးချင် Nemesis ကျွန်တော်သုံးချင်။ Champions Cup ကျူးလွန်ခဲ့တဲ့ဟာတွေပြုချင်းခဲ့တဲ့ဒီပတ်တဲ့အားလုံးကအခုမှသူမလွတ်မြောက်နိုင်တော့သူရှောင်လွဲလို့ရတဲ့အကူတွေခံစားနေရပါသူရဲ့မိသားစုဝင်တွေစိုးရင်ဒေါခတွေရောက်နေရပြီအပြင်မထွက်ရတော့ဈေးထွက်မဝယ်ရဘူးငါတို့တော်လိုင်းရေးတပ်ဖွဲ့တွေနဲ့ငါတို့လမ်းမှာများတွေ့မလားငါတို့ဖမ်းဆီးမလားဆိုတဲ့ဟာတွေဒါပေမဲ့စိတ်မပူပါနဲ့လို့ကျွန်တော်ကတခါတည်းကျွန်တော်တို့ကခင်ဗျားတို့လိုလည်းမဟုတ်ဘူးလို့ကျွန်တော်တင်းစကားကျွန်တော်တို့ကစစ်တပ်လိုမဟုတ်ခင်ဗျားတို့ဖမ်းဆီးခဲ့ရင်တော့ခင်ဗျားတို့လောက်ခဲ့တယ်လို့မျိုးလေးအေးဟိုယူနီဖောင်းတပ်ပုံလေးတပုံတွေ့တာနဲ့တခါတည်းမိသားစုတပွားလုံးပြတ်သွားအောင်လုပ်မဲ့လူတွေထဲမှာကျွန်တော်တို့မပါဘူးကျွန်တော်တို့တရားချကျွန်တော်တို့တရားနီးလန်းချလုပ်တဲ့သူတွေဖြစ်ကျွန်တော်တို့ဟာနိုင်ငံကိုအုပ်ချုပ်ချင်တဲ့သူတွေဖြစ်တယ်ကျွန်တော်တို့ဟာနိုင်ငံကိုအကြမ်းဖက်ချင်တဲ့လူတွေမဟုတ်ဘူးအဲ့ဒါကြောင့်မလို့စစ်တပ်ရဲ့မိသားစုဝင်တွေစစ်တပ်နဲ့ပူးပေါင်းပါဝင်ဆောင်ရွက်နေတဲ့လူတွေကိုလည်းတင်းစကားပါချင်တယ်မကြောက်ပါနဲ့ကျွန်တော်တို့ခင်ဗျားတို့လုပ်ခဲ့တယ်လို့ကျွန်တော်တို့မလုပ်ပါဘူးအဲ့ဒီပြေးမလွတ်တဲ့အကုသိုလ်ကြီးကိုကျွန်တော်တို့တွေဘတော်မှကျွန်တော်တို့ဘဝမှာမတည်ဆောင်ဘူးဆိုတော့ဟာကိုပြောချင်တယ်အဲ့တော့ဒီ၃ချက်မော်ရယ်စစ်တပ်ကမော်ရယ်ရမ်းချနေပြီစစ်တိုက်တဲ့နေရာမှာလူထုပေါ်မှာဆက်ဆံတဲ့နေရာမှာလုံးဝကျွန်တော်တို့အောက်ဆုံးဆင့်မှာရောက်နေတယ်ကြီးလန်းစာစားနေရတာကကျွန်တော်တို့တိုင်းတာအုပ်စုတွေမဟုတ်တော့ဘူးဒီတော်လိုင်းရေးအုပ်စုတွေမဟုတ်တော့ဘူးအကြမ်းဖက်စစ်တပ်ဖြစ်တယ်အကြမ်းဖက်စစ်တပ်နဲ့ဦးတွဲလှုပ်ဆောင်နေတဲ့အကျိုးမြတ်တွေရယူနေတဲ့သူတွေဖြစ်တယ်နံပါတ်3ကတော့အဲ့ဒီလောက်ရတဲ့အားလုံးကြောင့်တူတော့အကျိုးအခုချိန်မှာဂျမ်ဖက်စစ်ကောင်စီကခံစားနေရတယ်ဒီတိုင်းပြည်မှာပြည်သူစန့်ကျင်ရေးလူထုစတင်ရေးကိုလောက်ခဲ့တဲ့စစ်တပ်တွေဘယ်တော့မှအောင်ပွဲမရစေရဘူးဆိုတာကိုကျွန်တော်တို့ဒီကနေပြီးတော့မှလူထုကိုတည်င်းစကားပြောကြားလို့ရတယ်ကျွန်တော်တို့သူတို့ကိုဖြိုချတာထက်သူတို့ရသူသူတို့လူထုစန့်ကျင်ရေးလောက်ပြီးတော့မှပြိုချပျက်စီးသွားတဲ့အခြေအနေကိုရောက်နေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဘက်ကဒီဆိုနာဥပ္ပေါ်တို့ပြောတဲ့စစ်မျက်နှာတွေပေါ့လေနော်စစ်မျက်နှာတွေဖွင့်ထားတဲ့ကန္တာအတီးတီးမှာရှဲလူတွေအားလုံးမြန်မာပြည်တပြည်လုံးမှာရှိတဲ့သူတွေအားလုံးကညီညီညွတ်ညွတ်နဲ့စီစီလုံးလုံးနဲ့ကျွန်တော်တို့အောင်ပွဲကိုခံနိုင်ရဖို့ဖြစ်ပါကျွန်တော်တို့မစီလုံးမညီညွတ်ဘူးဆိုရင်တော့အောင်ပွဲခံရဖို့ကတော့
เบะพยาปุ้นปุ้นไม่ยาวเบะตำราเตล่าเตล่าเลยไม่ยาวเบะนั่นไงยี่โอ้แปลพองอีบล็อกเขาเนี่ยพาไปเตะเตะไม่ยาวเลยจนอมีจนเราอารมณ์สีลงยิ่งเยอะอย่างเนาะจนเราก็ทีนี้เลยจนเราอ่อนเปลี่ยนไม่ได้เปลี่ยนเลยจนเราอ่อนเปลี่ยนเปลี่ยนจนเรากรีนีปีเนี่ยเนี่ยจนเราเปลี่ยนเสียงเปลี่ยนเจสุเลยเปลี่ยนเลยจนเราปีเนี่ยมาเลยสู้เพื่อเรื่องง่ายกว่านี้เลยฮะเลยสิได้เลยจนเราเลยสู้เพื่อวิโรมาสีสีลงลงเปลี่ยนจนเราเล่าเนี่ยเลยเดี๋ยวฮาริกาเลยลูทูเย่อ่อนเปลี่ยนตะคุเปลี่ยนเลยจนเรามาจากเขามาจนเราเนี่ยปีเนี่ยการเนี่ยสาวิโรบอกเนาะแต่ท้ายปีลงสิกองสีเลยจำเพาะสิ่งใดกินเสียงตัวอ่อนลูทูอาณาฮาลูทูชิมาเปลี่ยนยาวละอ่อนจนเราเลยจูซาจามะโจเลโจซาနေတယ်အောင်လဲအောင်မြင်နေတယ်ဆိုရဲဟာကိုလူသူကိုဒီကနေပြီးတော့အတိလဲကျွန်တော်တို့တင်စကားပေးချလို့ပါယေရှုတင်ပါတယ်ဗျယေရှုအများကြီးပါကုမာဘူးရဲ့ကျွန်တော်တို့လည်းညလုံးထဲမှာလုံးဝမြင်ရောက်ပါတယ်နော်ခုနကပြောပြခဲ့တာဟိုရေစည်းတစ်ခါရေသာတစ်လှည့်မှာတော့သူများလို့တို့မရိုင်းနဲ့တိုင်းသိပါရဲ့ဆိုတော့ရှေးကဗျာရဲ့နောက်ဆုံးအပိုက်လို့ပေါ့ဒါကိုလည်းကျွန်တော်သတိရပါတယ်ဟိုအခုကြည့်လိုက်ဗျာဘာလဲဆိုတော့လေတစ်ချိန်လုံးကလက်နဲ့မကင်မဲနဲ့လမ်းပေါ်မှာနော်ဒူးတုတ်ပြီးတော့တောင်းပန်ခဲ့တဲ့လူငယ်တွေပါဗျနော်ဒီစစ်ဖက်စစ်တွေကိုအုတ်ချုပ်မခံနဲ့အဲ့ဖက်စစ်တွေကိုအစိုးရမဖြစ်စေနဲ့ရုံးမတက်နဲ့ရုံးထွက်ပါလို့ဒူးတုတ်လက်အုပ်ကြီးတောင်းပန်ခဲ့တဲ့မျိုးဆက်တွေဟာနော်အခုဌာနဆိုင်ရာတွေရုံးတွေကိုပြန်ပြီးတော့သိမ်းနိုင်ပြီအဲ့ဒီနန်းစီတွေကနေခုပမာလေခတ်မပြေးခင်မှာအဲ့ဒီမျက်နှာတွေကိုလူငယ်တွေရဲ့မျက်နှာကိုမှတ်မိအောင်ကြည့်သားပါခင်ဗျားတို့ကိုဒီချိန်တုန်းကဒူးတုတ်တောင်းပန်ခဲ့တဲ့လူငယ်တွေပါအဲ့ဒီမျိုးဆက်တွေပါဒီလိုတွေ့ပါတယ်ဗျအခုကျွန်တော်တို့ဟိုတည်းရဆိုလို့ရှိရင်ဒါကိုမဘွေတို့ရေးခဲ့တဲ့ဟိုအစိတ်မြစ်ကိုတက်ကူးခြင်းဆိုတာဟာတကယ်လူငယ်လူတွေကိုရောက်ခဲ့ပါတယ်ဗျနော်ကိုပိုင်တွေးခေါ်ယူဆနဲ့ယုံကြည်ချက်နဲ့အဲ့လိုအပြီးဒီမှာခိုင်ခိုင်နဲ့သွားနေကြတဲ့မျိုးဆက်တွေတွေ့ရလို့လဲအင်မတန်ဝမ်းသာတယ်ဆိုတာပြောပြသည်ကျွန်တော်